မင်္ဂလာပါခင်ဗျာရှောင်းခစ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အကျန်းဖတ်စစ်ကောင်စီရဲ့ကဏီမြို့မှာရဲစခန်းအတွင်းမှာစခန်းမှုထုံးမြင့်ရဲ့မွေးနေပွဲကျင်းပနေတဲ့အချိန်ပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေမောင်းသူမဲ့လေယာဉ်ငယ်နဲ့ဘုံးကျဲတိုက်ခိုက်ရမှာမွေးနေ့ရှင်စခန်းမှုထုံးမြင့်တဲ့နေတိုင်းစမ်းထိန်ဆိုသူတို့နှစ်ဦးသေသွားကြတယ်ဆိုပါတယ် ရှမ်းပြည်နယ်မူဆယ်မြို့နယ်နဲ့လာရှိုးမြို့နယ်တွေမှာ TNLA တပ်နဲ့အကျန်းဖတ်စစ်ကောင်စီတပ်ကြားတိုက်ပွဲအပြင်းထန်ဖြစ်ပွားနေတယ်လို့ TNLA ကထုတ်ပြန်ထားတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့စကိုင်းတိုင်းကဏီမြို့နယ်ကအကျန်းဖတ်စစ်ကောင်စီရဲ့ကဏီမြို့မှာရဲစခန်းအတွင်မှာစခန်းမှုထုံးမြင့်ရဲ့မွေးနေ့ပွဲကျင်းပနေတဲ့အချိန်ပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေမောင်းသူမဲ့လေယာဉ်ငယ်နဲ့ဘုံးကျဲတိုက်ခိုက်ရမှာ မွေးနေ့ရှင်စခန်းမှုထုံးမြင့်တဲ့နေတိုင်းစမ်းထိတ်ဆိုသူတို့နှစ်ဦးသေသွားကြတယ်လို့ကြောက်လုံးကြီးကေအကြီးတက်မှရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်ဒီကနေ့ဩဂုတ်လ3ရက်နေ့မနက်8:00လောက်ကအကျန်းဖတ်စစ်ကောင်စီတပ်သားနဲ့ရဲပူပေါင်းအင်အား100လောက်နဲ့တက်ဆွဲထားတဲ့ကဏီမြို့မှာရဲစခန်းတွင်မှာစခန်းမှုထုံးမြင့်ရဲ့မွေးနေ့ပွဲကျင်းပနေတဲ့အချိန်ပြည်သူကာကွယ်ရေးတပ
ူထုံးမြင့်နဲ့နယ်ဒိတ်စန်းထိတ်ဆိုသူတို့နှစ်ဦးသေသွားကြတဲ့အပြင်မြို့နယ်မှုတဦးရဲမေတဦးနဲ့ရဲတပ်ဖွဲ့ဝင်မိသားစုဝင်နှစ်ဦးပြင်းထန်ဒဏ်ရာရသွားကြတယ်လို့သိရပါတယ်။ဘုံသီးကမွေးနေဘွဲချစ်ပါနေတဲ့အပေါ်ကိုတဲ့တဲ့ကျသွားတဲ့အတွက်မွေးနေကိတ်လေးတောင်မခွဲနိုင်နိုင်ပဲသေသွားကြတယ်လို့သိထားရပြီးအခုလောလောဆယ်တော့မသာလောင်းတွေကိုစေးယုံပို့ထားသလိုရဲစခန်းထဲမှာရောရဲမိသားစုဝင်တွေရောငိုနေကြတယ်လို့ကြောက်လုံးကြီး KAG တပ်မဟာရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ္တကိုပြောထားပါတယ်။တိုက်ခိုက်မှုကတော့ရင်မာပင်ခရိုင်တရင်21တရင်22တရင်23 KAG PDF ကြောက်လုံးကြီးတပ်ဖွဲ့တွေကနေတိုက်ခိုက်ခဲ့တာဖြစ်ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဆက်လက်တိုက်ခိုက်ချိန်မုံနိုင်မှုအတွက်မိဘပြည်သူတွေအနေနဲ့ဝိုင်းဝန်းကူညီထောက်ပံ့ပေးကြဖို့ကိုလည်းကြောက်လုံးကြီး KAG တပ်မဟာကနေမြစ်တာရက်ခံထားပါသေးတယ်ခင်ဗျ။ဒီတစ်ခါရှမ်းပြည်နယ်ကတရင်နေနဲ့ရှမ်းပြည်နယ်မူဆယ်မြို့နယ်နဲ့လာရှုံမြို့နယ်တွေမှာ TNLA တပ်နဲ့အကြမ်းဖက်စစ်ကောင်စီတပ်ကြားတိုက်ပွဲအပြင်းထန်ဖြစ်ပွားနေတယ်လို့ TNLA သတင်းနယ်ပြန်ကြားရေးဌာနကနေထုတ်ပြန်ထားပါတယ်။ဩဂုတ်လ2ရက်နေ့မှာမူဆယ်မြို့နယ်ကနာထန်တဲ့ကောင်ရချေးရွာနီးအကြမ်းဖက်စစ်ကောင်စီတပ်ရဲ့ဒေသကုတ်ကဲရေးစစ်ဌာနချုပ်ဒါကစခြေချင်းတပ်ရင်းခလာရ261အပောင်းဝင်းစစ်တပ်လက်အောက်ခံမြို့မှာပြည်သူစစ်ပူးပေါင်းအဖွဲ့နဲ့တောင်မျိုးသားလွတ်မြောက်ရေးတက်မတော် TNLA ကြားတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားနေတယ်ဆိုပါလေအလားတူလာရှုံမျိုးရှောင်းလမ်းကနေအကြမ်းဖက်စစ်ကောင်စီတပ်ရဲ့စကခ16ခလာရ68က TNLA လှုပ်ရှားရနေရာတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တယ်လို့သိရပါတယ်အဲဒီလိုအကြမ်းဖက်စစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဘုံကြီးကျောင်းနဲ့နေအိမ်တွေထိခိုက်ပျက်စီးထားတဲ့အပြင်ပြည်သူတို့လည်းထိခိုက်ဒဏ်ရာရထားတယ်လို့သိရပါတယ်ခင်ဗျအခုတစ်ခါတင်းသားတိုင်းကသတင်းကိုကြည့်အောင်ပါတဲ့နိုင်တိုင်းလောင်းလုံးမြို့နယ်မှာနှစ်ရက်ဆက်တိုက်ပွဲပြင်းထန်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီဘက်က10ဦးဝင်းကျင်သေသွားတဲ့အပြင်ဗိုလ်ကြီးတဦးအပါအဝင်အယောက်20ကျော်ဒဏ်ရာရသွားပြီး PDF ရဲဘော်3ဦးလည်းမြင့်မြတ်စွာအသက်ပေးလူခဲ့ရတယ်လို့လောင်းလုံးမြို့နယ်ပကပ LLPDF တပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ္တကိုပြောပါတယ်ဇူလိုင်လ22ရက်နေ့ကစပြီးလောင်းလုံးမြို့နယ်အတွင်းကရခိုင်တောင်ဖျားပေါ်ကိုအင်အားဖြစ်ဖို့ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုပြည်သူကာကွယ်ရေးတပ်ပေါင်းစုကနေတိုက်ခိုက်ရမ်းမနှစ်ရက်ဆက်တိုက်ပွဲပြင်းထန်ခဲ့တယ်ဆိုပါလေအဲ့ဒီလိုနှစ်ရက်ဆက်တိုက်ပွဲတွေအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကအထိနာလာတဲ့အခါခြေရွာတွေတဲကိုဝင်ပြီးဒေသခံပြည်သူတွေကိုဖမ်းဆီးပြီးတော့လူသားတိုင်းအဖြစ်အသုံးပြုတာတွေလည်းရှိခဲ့တယ်လို့ဒေါ်လာရေးတပ်ဖွဲ့တွေဟာပြည်သူတွေထိခိုက်မှာစိုးရိမ်တဲ့အတွက်တိုက်ခိုက်မှုမလုပ်ဘဲပြစ်ခတ်မှုကိုရက်ဆိုင်လိုက်ရတာတွေလည်းရှိတယ်လို့ဆိုပါလေတိုက်ပွဲတွေအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကစုစုပေါင်း10ဦးဝင်းကျင်သေသွားတဲ့အပြင်ဗိုလ်ကြီးတူပါဝင်အယောက်20ကျော်ဒဏ်ရာရသွားတယ်လို့PDF ရဲဘော်3ဦးလဲမြင့်မြတ်စွာအသက်ပေးလူတွားရတယ်လို့လောင်းလုံးမျိုးနယ်ပကပ LLPDF တပ်ဖွဲ့ရဲ့တာဝန်ရှိသူတူကပြောထားပါတယ်။တိုက်ခိုက်မှုတွေကိုတော့ဘာဒုစစ်ကြောင်းဖြစ်တဲ့လောင်းလုံးမျိုးနယ်ပကပ LLPDF DGRF တပ်ခွဲလေးရေဖြူ PDF နဲ့ရေဖြူမျိုးနယ်ပကပအဖွဲ့တွေကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ဒီတစ်ခါစကိုင်းတိုင်းပလဲမျိုးနယ်မှာအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုမြမတော်ဝင်တကားတက်တော် MRDA ကနေမိုင်းဆွဲတိုက်ခိုက်မှုအပြင်လက်နက်ငယ်တွေနဲ့ပါပစ်ခတ်တိုက်ခိုက်မှုအတွင်အကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေသွားတယ်လို့မြမတော်ဝင်တကားတက်တော် MRDA ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ္တကိုပြောပါတယ်ဒီကနေ့ဩဂုတ်လ3ရက်နေ့မနက်9:00လောက်က
Palemio net and a jayuagani, tolare, in a shuse, winjaba, a jamper second seat at Sichangu, Chopiagan, jayuane, ingan, jayu, a jama, MRDA takani, mindsway takai, a pee, London, near you never, why won't pick at Takayama? Napa a pian lam, minute thousand, niba type web pocket is sobari. Takamu a drink, a jamper second seat bagana ude, ware, a pee, now the mane danya yadobi, MRDA jabori in it, a tea machine, baking get it, Nima towin gatato, MRDA. တာဝန်ရှိသူကပြောထားပါတယ်လက်ရှိအညာဒေတာမှာဒေါ်လာရဲ့ရှေဟုံးလေးဆက်လက်မြင့်တင်နိုင်မှုအတွက်ဘုန်းနဂါဦးဆောင်တဲ့မြန်မာတော်ဝင်ငကားတက်တော်MRDA နဲ့ပြည်သူကာကွယ်ရေးတပ်တွေကိုမိဘပြည်သူတွေအနေနဲ့ဝိုင်းဝန်းကူညီထောက်ပံ့ပေးဖို့ကိုလည်းတောင်းဆိုအပ်ပါတယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျအခုတခါစကိုင်းတိုင်းဝက်လက်မြို့ကကျောင်းသားရဲဘော်ဇင်လင်းအောင်စုသူဟာအကြံဖတ်စစ်တပ်ရဲ့
င်းစီတက်ကအကြောင်းကြားလာတယ်လို့သိရပါတယ်ဇွန်လ22ရက်နေ့ကစကိုင်းမြို့ကန်တလူစစ်ဆေးရိတ်ဂိတ်မှာဝက်လက်မြို့နယ်အခြေခံပညာကျောင်းသားများတမကဘက်ကသားများအဖွဲ့ချုပ်ကအဖွဲ့ဝင်ရဲဘော်ဇင်လင်းအောင်ဆိုသူကိုစစ်အုပ်စုကဖမ်းဆီးခဲ့ပြီးတဲ့နောက်တည်င်းအစနာစုံစမ်းမရဘဲပျောက်ဆုံးနေတယ်လို့သူနဲ့နှီးဆက်တဲ့မိတ်ဆွေတို့ကပြောထားပါတယ်အလားတူဘကိုးတိုင်းဒိုင်ဦးအချင်းတောင်ကနေထောင်ပြောင်းမယ်ဆိုပြီးနိုင်ငံရေးအချင်းသား33ဦးကိုအကြမ်းဖက်စစ်တပ်ကခေါ်ထုတ်သွားတဲ့အထက်မှာနိုင်ငံရေးအချင်းသားကိုသူဆိုတဲ့သူတွေပါဝင်ခဲ့ပြီးတော့အခုကမှကိုသူတေဆုံးသွားပြီဆိုပြီးတော့ဒါအကြမ်းဖက်စစ်တပ်ကအကြောင်းကြားလာတယ်လို့မိတ်ဆွေတို့ကပြောထားပါတယ်ခင်ဗျာဒီတခါစကိုင်းတိုင်းပလဲမြုံနယ်တနယ်ကျေးရွာကပကပရဲဘော်တအုပ်ကိုအကြမ်းဖက်စစ်ကောင်စီတပ်ကတပ်ဖြတ်ပြီးရွာကိုပါမိရှို့ဖျက်ဆီးခဲ့တဲ့အပြင်ကျေးရွာနေပြည်သူ၄ဦးကိုပါဖမ်းဆီးသွားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ဖြစ်စဉ်ကဩဂလနေ့ရက်နေ့မှာအင်မတီကျေးရွာကထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေနဲ့ပြူစောတိတွေဟာတနေ့ကျေးရွာလေးကိုဝင်ရောက်ပြီးကျေးရွာပကဖတအုပ်ဖြစ်တဲ့အသက်45နှစ်အရွယ်ဦးမြင့်သိန်းဆိုသူကိုလယ်လီတက်ဖြတ်ခဲ့ပြီးကျေးရွာကဘာမိရှုဖြတ်စီခဲ့တဲ့အပြင်ရွာထဲကပြည်သူ၄ဦးကိုလည်းဖမ်းဆီးသွားတယ်ဆိုပါလေလက်ရှိမှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့မိရှုဖြတ်စီမှုကြောင့်တနေ့ကျေးရွာကနေအိမ်၁၁လုံးမိလောင်ပြကျသွားတယ်လို့ကျေးရွာနေပြည်သူတွေကတော့ထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျအခုတခါစကိုင်းတိုင်းတပရင်းမြို့နယ်ကအမေရိကန်ကျေးရွာကိုအောက်လ၂ရက်နေမှာအကြမ်းဖက်စစ်ကောင်စီတပ်ကဝင်ရောက်စီးနင်းပြီးနေအိမ်တွေကိုမိရှို့ဖျက်ဆီးသွားတဲ့အပြင်ပြည်သူဝန်ပစ္စည်းတွေကိုလည်းခိုးယူလူရက်သွားတယ်လို့ရေဦးအခြေပြု People's Defense Comrade တန်ကြားရေးတာဝန်ခံထုခန့်စော်အမေသားဆိုသူကရန်ကုန်ခေတ်ကိုပြောပါရယ်အကြမ်းဖက်စစ်တပ်ရဲ့မိရှို့ဖျက်ဆီးမှုကြောင့်အမေရိကန်ကျေးရွာကနေအိမ်28လုံးမိလောင်ပြကျသွားတယ်လို့အဲ့ဒီထဲကနေအိမ်20လောက်ဟာအရင်ကမိရှို့ခံရပြီးအသက်ပြန်ဆောက်ထားတာမကြသေးတဲ့အချိန်မှာအခုတခါထပ်မံမိရှို့ခံလိုက်ရတာဖြစ်တယ်လို့ဆိုပါရယ်အဲ့ဒီလိုမိရှုဖြတ်စည်းခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းဟာဒီကနေ့ဩဂုတ်လ3ရက်နေ့မနက်ပိုင်းမှာတော့တပယ်ရင်မြို့တွင်းကိုပြန်လည်ဝင်ရောက်သွားတယ်လို့လည်းသိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ